မအေးအေးမောပတ်စင်တင်ဆက်တဲ့ယနေ့နိုင်ငံရေးအစီအစဉ်ကိုထုတ်လွှင့်ပါမယ်။ကမ္ဘာ့ဘဏ်ချင်းငွေအမေရိကန်ဒေါ်လာတန်90နဲ့ကတ်ယောဂါကုသရေးဆိုတဲ့ခေါင်းစဉ်နဲ့တနင်္သာရီတိုင်းကျုံစုမြို့နယ် NLD ပါတီပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်တင်တင်ကြီးပြည်သူ့ရှေ့ဆောင်ပါတီ PPP တကုံမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာသက်သက်ခိုင်တို့ကပါဝင်ဆွေးနွေးထားပါတယ်ရှင်။ဒေါက်တာတက်သက်ခိုင်ဒီလွတ်တော်ထဲမှာဆွေးနွေးတဲ့အချိန်တော့ဟောပေါ့နော်ဒီကမ္ဘာ့ဘဏ်အခြေတဲ့ဒေါ်လာတန်း90ကိုအဓိကကျန်းမာရေးဝန်ထမ်းတာကုသရေးအတွက်အဓိကသုံးမယ်ဒါပေမဲ့ဒေါက်တာတက်သက်ခိုင်ကဒီငွေကိုကာကွယ်ရေးအတွက်ပါသုံးသင့်တယ်လို့ထောက်ပြထားပါတယ်အဲ့ဒါဘာကြောင့်လဲရှင်ဒီကုသရောဂါလို့ပြောလို့ရှိရင်ဘယ်ရောဂါမဆိုပါရှင်ဟိုကုသရေးဒီကဘာပေါ့ကုသရေးထက်ကာကွယ်ရေးကပိုပြီးတော့မှထိရောက်တာပေါ့နော်အထီးရောက်တဲ့အခါကျတော့အခုကကူးဆက်ယောဂါဖြစ်တယ်ပြီးလို့ရှိရင်ကူးဆက်မြန်ယောဂါပေါ့နော်အကူးဆက်မြန်ယောဂါဖြစ်တဲ့အခါကျတော့ကာကွယ်ရေးကတော်တော်လေးရည်ကြီးပါတယ်ရှင်အစင်ကာပူလိုမျိုးမှာသူကဒီ mobile app လောက်တာပေါ့နော် mobile app ဆိုလို့ရှိရင်တော့လူတွေကသွားကြလာကြတဲ့အချိန်မှာဒီဖုန်းနဲ့ဖုန်းချင်းချင်းဟိုဘယ်သူနဲ့နီးစပ်သွားလဲဆိုတဲ့ဟာလေးပေါ့နော်ဒီ mobile app လေးလောက်တယ်လောက်တဲ့အခါကျတော့ဥမာလူတယောက်ကိုယောဂါတွေ့ပြီဆိုတာနဲ့သူ့ဖုန်းကိုဖြန့်ချိလိုက်တာနဲ့အဲ့မှာမထားပါတော့ဟိုယထားစီးတဲ့ bus ကစီးတယ်ဆိုအရှိခုံနောက်ခုံထိုင်တာဘေးချင်းကတ်ထိုင်တာဒါမျိုးလေးတွေကိုနဲ့မသိပဲနဲ့လीအဒါမျိုးလေးဆိုဒါတွေကိုလှုပ်လို့ရတယ်ပေါ့တကယ်တော့လीဟိုဆိုတော့ကမ်ဘောဒီးယားထက်ဆိုရင်အဲ့နေတော့ကျွန်မလွတ်တော်ထဲမှာဆွေးနွေးတော့ဆိုရင်တော့လေးစားလောက်ကမ်ဘောဒီးယားများနေတယ်သို့တော်လဲအခုချိန်နေမှာတော့ဟိုကျွန်မတို့လည်းစစ်တာတက်လာတဲ့အခါကျတော့အခုချိန်မှာကမ်ဘောဒီးယားကျွန်တော်တို့ထက်3ဆများသေးတယ်သုံးစားများတယ်စစ်တဲ့ရေအတွက်ကိုစစ်တဲ့နှုံးပေါ့ရှင်နှုံးဟုတ်ကဲ့နှုံးကလူတသန်းမှာဗနေအောင်စစ်တယ်ဆိုတော့နှုံးပေါ့နော်ဆိုလို့ရှိရင်ကျမတို့အခုချိန်မှာ300ကျော်စစ်တဲ့ချိန်မှာကမ္ဘောဒီးယား900ကျော်စစ်တယ်ဆိုတော့ဟိုပါပေါ့နော်ဒီတစ်ထောင်ဝန်းကျင်လောက်ဆိုလို့ရှိရင်သုံးစားလောက်များတယ်ပေါ့လာအိုစ်ကကျတော့ကျမတို့ထက်ဟိုလူနာလည်းနည်းတယ်ပေါ့နော်ဒီ case လည်းနည်းတယ်အဲသို့တော်လည်းသူရဲ့စစ်နှုံးကလည်းကျမတို့ထက်နှစ်ဆရှိတယ်ဆိုလို့ရှိရင်ကျမကစစ်တာပဲပြောတာပါရှင်ကျမမူဝါဒမေးခွန်းမဲ့မေးတာပါဒီပတ်စံတန်း90ကိုဘယ်လိုခွဲဝေချထားတုံးဆွဲမလဲနောက်ကုသရေးနဲ့ကာဝယ်ရေးပေါ့เนาะအမကာဝယ်ရေးမှာ 10% လောက်ဟိုထားလိုက်ပြီးလို့ရှင်ကုသရေးကတော့90ရာခိုင်နှုန်းဒီကုသရေး90ရာခိုင်နှုန်းပတ်စံကတော့ဘာတွေချန်ခဲ့မလဲဆို ICU တွေချန်ခဲ့မယ်ဆေးရုံတွေအဆင့်မြင့်ပြီးချန်ခဲ့မယ်ဒါကရေရှည်ကောင်းတဲ့ဟာပေါ့เนาะဒီလွှတ်တော်ထဲမှာဆွေးနွေးကြတဲ့အချိန်တော့တက်မတော်သားကိုယ်စားလှယ်တချို့ကထောက်ပြပါတယ်အဲ့ဒါဘာလဲဆိုတော့ကျန်းမာရေးဝန်ကြီးဌာနကဒီကျန်းမာရေးနဲ့ပတ်သက်တဲ့ဒီကိုရိုနာကာယောဂါကိုကာကွယ်ထိန်းချုပ်ဖို့လုပ်တဲ့အခါမှာကျန်းမာရေးနဲ့ပတ်သက်တဲ့စီမံချက်တွေရေးဆွဲတာနောက်ကျတယ်လို့သူထောက်ပြသွားတာရှိပါတယ်ဆိုတော့ယောဂါကာကွယ်ရေးနဲ့ပတ်သက်ရင်ပေါ့ဒီပြီးတော့ပြန်လာတဲ့ဒီမြဝတီရဖြစ်စီတနင်္သာရီတိုင်းရဖြစ်စီရှမ်းပြည်နယ်ရဖြစ်စီပြန်လာတဲ့အလုတ္တမားတွေကိုကျမတို့ကာကွယ်ထိန်းချုပ်တဲ့နေရာမှာအားနည်းချက်တွေများရှိခဲ့သလားပေါ့ဆင်မကြီးဘယ်လိုမြင်လဲကျွန်တော်တို့တနင်္သာရီတိုင်းအနေနဲ့ပြောရင်တော့ကာကွယ်ထိန်းချုပ်မှာတော့အကောင့်လို့ပြောမှာမလို့ဆိုတော့အရက်ဖွဲ့စည်းတွေအခုကြီးအများကြီးရတော့ဌာနဆိုင်ရာတွေဒီကျမ်းမာရေးဝန်ထမ်းတွေပြီးတော့ပြည်ထောင်စုအဖွဲ့တွေအကုန်လုံးကဘိတ်ခိုင်မှာတခါတည်းသူတို့မလာခင်ကနေရနေပြီးတော့ချုပ်တင်ပြီးတော့သူတို့ quarantine ထားဖို့နေရာတွေပထမဦးစားပေးပြီးတော့လှုပ်လိုက်တယ်ပြီးတော့အဲဒီတော့ fan တွေလည်းအလိုလိုဝင်လာတယ်အလူပခံဘဲနဲ့ကိုဒီလူရှင်တွေကအဲဒီ comedy လာကြီးလူကြတာပါနော်လူအဲ့ဒါဆေးဝါးပစ္စည်းတွေအဲဒီဟာ mouse ဝယ်ကြတယ်အဲဒီအပူချိတ်တိုင်းတဲ့ဟာတွေအကုတ်ဝယ်ရတယ်အစ်သေးဟိုလက်စေးစီဆိုလက်စေးစီပေါ်တော့စပြအစီဆိုတော့ကုတ်ဝယ်ထားကြီးအကုလို့သူတို့ဝင်လာတာနဲ့အစ်သေးဖြစ်အောင်ဆိုပြီးတော့ဆောင်ရွက်ထားတယ်အဲဒီအချိန်မှာပြောင်းဝင်တဲ့လူတွေဟာတစ်ခါဒီ type ဖြစ်ရက်လိုက်တော့ဒီစီစီကနားတော့ပေါ့နော်နောက်ပိုင်းသူတို့ဝင်လာတဲ့ချိန်မှာကျွန်တော်အနီးကနေပြီးတော့ရောက်နေပြီလေဒီဘိတ်ဖြိုင်မှာတော့ကောက်ကွယ်မှုကတော့အားကောင်းတယ်လို့ပြောလို့ရတယ်အားကောင်းတယ်ပေါ့အားနဲ့ချက်မရှိခဲ့ဘူးပောင်းဆောင်ရမှုကတော်တော်ကိုပဲအရက်ဖက်စည်းတွေရောပြည်သူလူထုတွေရောဒီဌာနဆိုင်ရာတွေရောစီးပင်းအကုန်လုံးပေါ့နော်ကုစရိုက်တွေပူပေါင်းပြီးတော့တင်းကြီးလက်ကြီးလုံးနေကြတော့အခုချိန်ကြီးတွေ့နေရတာနောက်တစ်ခုကျွန်မမေးချင်တာလေလွတ်တော်ထဲမှာဒီဒေါ်လာတန်90ကိစ္စကိုဆွေးနွေးကြတဲ့အချိန်တော့ကတမရတော်သားကိုယ်စားလှယ်တူကထောက်ပြတာပေါ့နော်ဒီယောဂါကောက်ွယ်ထိန်းချုပ်ရင်းနဲ့ပတ်သက်လို့ရှိရင်အစိုးရကနိုင်ငံတကာငွေကြေးတွေအကူအညီတွေကိုရယူတဲ့နေရာမှာနောက်ကျခဲ့တယ်ပေါ့နော်ဆိုတော့ပြီးခဲ့တဲ့မတ်လအလယ်လောက်မှာကျွန်မစီးပွားရေးပညာရှင်တယောက်ကိုအင်တာဗျူးလုပ်တဲ့အချိန်တုန်းကလည်းအဲ့တုန်းကဒီမတ်လ23ပိုးတွေ့လူနာတယောက်နှစ်ယောက်ပဲရှိနေတဲ့အချိန်တုန်းကသူကပြောတယ်
ဒီနိုင်ငံတကာငွေကြေးချမ်ပုံငွေအဖွဲ့အာယမ်အက်ဖ်လို့အဖွဲ့မျိုးမှာတဲ့မြန်မာလူစင်းရဲတဲ့နိုင်ငံတွေအတွက်သူအသီးသန့်ချမ်ပုံငွေရှိတယ်ယောဂါကာကွယ်ထိန်းချုပ်ယူကူညီဖို့အတွက်ဒီငွေတွေကိုမြန်မာအနေနဲ့ပေါ့နော်ဒီနောက်မကြာဘဲနဲ့လက်ဦးမှုရယူတင်တယ်လို့မတ်လလောက်တည်းကသူပြောခဲ့တယ်ကျမတို့လည်းတွင်းနေတာပေါ့နော်ဒါပေမဲ့အခု ဒါပေမဲ့ကံကောင်းရှင်တော့ကျမတို့ကအခုချိန်ထိလူနာ200လောက်ပဲရှိတဲ့သဘောပေါ့နော်ခုနကကျမအဲ့ဒါလည်းတစ်ခုပြောတာပေါ့ဟိုစစ်နိုင်တာနဲလို့တွေ့တာနဲတာလည်းဖြစ်နိုင်တာပေါ့နော်ဆိုတော့ကျမတို့ကဘာအတွက်ပြင်ဆင်ထားတဲ့လဲဆိုလို့ရှင်ဟိုဒုတိယလှိုင်းတတိယလှိုင်းပေါ့အမှစင်ကာပူမှာအဲ့ဒါခံသွားရတယ်လीတော့ပထမလှိုင်းတော့ကသူတို့ကကောင်းကောင်းကင်တွယ်လိုက်နိုင်တယ်နောက်ဒုတိယလှိုင်း
ဒီကျွန်တော်တို့ကအဲ့ဒီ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 အ
ဘယ်သူနဲ့နီနီကကရှိခဲ့ဘူးလဲဆိုတာတွေသိရတယ်လေအဲ့လိုအင်ဖော်မေးရှင်းတွေဒါအစိုးရအရန်ကူညီတာပေါ့နော်အဓိကတော့ကျမ်းမာရေးဝန်ကြီးဌာနအရန်ကူညီတာပေါ့ဟုတ်ခုနအညီပြောတဲ့နည်းကျန်သွားလိုက်တယ်ဟုတ်အဲ့ဒီတနေ့တိုင်းနေပြောလို့ဆိုတော့အညီကြိုးစုပေါ့နော်ကြိုးစုတော့အညီကကြိုးနေနဲ့ဖွဲ့စည်းထားတဲ့မျိုးဆိုတော့ကြိုးပေါင်း100ကျော်မှာအဲ့ချေကဟိုတကယ်လူနေတဲ့တရားကြိုးဒီကြ
ဒီလိုလူတွေမှာသာယောဂပါလာမယ်ဆိုရင်အဲ့လိုတော့ကြောက်ကောင်းတော့ဘောနော်အခုချိန်ဒီတို့ကစစ်စစ်ဘောကနေလွန်မြောက်နေဆက်ရှိသေးတယ်လေအဲ့လူမျိုးပဲလျှောက်ရှိမယ်ဆိုတော့ဘယ်သူမှမပြောနိုင်ဘူးအဲ့ဒါကိုတော့စိုးရိမ်ကောင်းတဲ့အချက်တစ်ချက်ပေါ့နော်ခုနတော့တော်တော်သက်ခံပြောသလိုပေါ့ကျမတို့ကအခုပထမလိုင်းဟိုတောင်မှအပြီးပြထိန်းချုပ်နိုင်ပြီလို့ပြောလို့မရသေးတဲ့အချိန်နောက်ထပ်ဒုတိယလိုင
ဒီလိုပဲတနင်္ဂနွေလောမှာရှိတဲ့ဆေးရုံတွေကိုအဆင့်မြင့်တယ်မဲ့ICU တွေစောင့်မဲ့နောက်လစ်ကွစ်အောက်ဆီဂျင်နောက်လစ်ကွစ်အောက်ဆီဂျင်ဒါတွေဝယ်မယ်ပေါ့နော်ဆိုတော့ဒါတွေကနောက်တစ်ချိန်မှာလက်တလောတော့လုံးလို့မရသေးဘူးကျွန်မတို့အသုံးဝင်မှာပေါ့အနာကမ်းမှာတော့နောက်ထပ်ဒီလိုကပ်ရောဂါတွေဖြစ်လာရင်တော့အသုံးဝင်လာနိုင်မယ်တို့တော့ ကျောက်ဆရာကောင်းနဲ့ကတ်ယောဂအစမ်းတွေဖြစ်လာမယ်ဆိုရင်မြန်မာနိုင်ငံရဲ့လက်ရှိအနေအထားတကယ်ယောဂကာကွယ်ထိန်းချုပ်ရေးအတွက်အဆင်သင့်ဖြစ်နေပြီလားကုသရေးအတွက်ကိုလုံလောက်ရလားဆရာမကြီးနှိကုံချုပ်ပြောပြပါတကယ်တော့ဒီလိုသာလုံလိုက်မယ်ဆိုရင်ကုသရေးအတွက်မလုံလောက်သေးဘူးเนาะအန်ဒီကတော့အန်တို့ကတော့စီမံချက်တရားနေနဲ့လုံပြီးတော့တိတိကျကျပေါ့เนาะသူတွေကလုပ်ငန်းတွေလုပ်ပြီးတော့ကြိုတည
ก็ว่าดีก็รู้อาจจะก็ว่ายี่เลยก็ว่ายี่วีมากูตายยี่ซ้อมอ่ะก็คุณนี่ทายาดีเหรอก็ไม่พี่ไปเยอะเยอะว่าสัตว์กูปล่อยเช็คยังกูโตส่วนพี่ไหนดีเหรอก็ไม่พี่ว่าเอาไม่พี่ว่าเอากูเสียมโนวันแน่หนึ่งวันแน่เอาส่วนบุรุษก็ว่ายามาสุดเลยเสียปู่ยี่จีรออันนี้ก็ว่ายี่เลยตัวเป็นเลยลุงยี่นี่ใช่ไหมอันนี้ซื้อเนี่ยใช่ไหมกูตายยี่ตัวอุซาบิดาเลยเว้ยอันนี้พ่อเห็นไหมก็คือยี่เลยยี่จีเลยส่วนลูกเสียนี่แค่
ကျွန်တော်တို့ကတော့ဒီနေ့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 ကျွ
ကမှာတကယ်လို့များဒီလိုကတ်ယောဂအစမ်းနေဖြစ်လာမယ်ဆိုရင်
time ini ni bo, yang semua ni ni tamu macam apa, baru jodoh pun ni ni lu mian ni. Di zaman ini sahaja mu pertama wah bosen, cikgu sahaja ni wah, pilihan luri muih tua mah bo, di kalau luri mian muih tua dah me. Pilihan zaman le siawon pita tu jah ni la lesi ali, baru lesi le solusian di siawon ni a, siawon pinya tak pilih mele. โอ้ส่วนใหญ่เราไม่เห็นเจนเนอร์ลุ่มยาเลยปะเนาะอะไรบ้าจังเลยสุดเลยเขาโอ้จำไม่ยังวันที่ท่านน่ะเซ็นซ่าไหมก็ว่าไม่ถูกเลยแต่ในงานว่าไม่ถูกเลยแต่ตัวเลยที่จำไม่ยังวันที่ท่านน่ะมาลุ่มลุ่มเช่นจะเอาลุ่มลุ่มเช่นจะเอาสุดเลยถ้าเรียกเทสเซ็นซ่าบุลูเหรอปะเนาะเทสเซ็นซ่าบีดออกมาถ้าเรียกเราพิมพ์จังเลยอะไรมาด่าเลี้ยงก็ไม่ถูกตลอดพัดเจนบีดออกมาตั้งปีเดียวมันนี่บีเอลลุ่มลุ่มได้ไม่เอ็มมันเดี